ဒီနေ့မှာတော့လက်ရှိမှာပြောင်းလဲလာတဲ့စီကွယ်စီးပွားရေးတွေမှာဥဆောင်နိုင်မှုတွေပြီးတဲ့အခါမှာเนาะကွန်ပျူတာတွေလာတဲ့အဖွဲ့အစည်းတွေမှာဝင်ရောက်ပြီးတော့เนาะဟိုဥဆောင်တဲ့လူတွေအားလုံးအတွက်ပေါ့ပြီးတဲ့အခါမှာเนาะနိုင်ငံမှာကွန်ပျူတာလာနိုင်တဲ့လုပ်ငန်းတွေမှာเนาะနေပဲဒီမှာဥဆောင်နေရတဲ့သူတွေအားလုံးနဲ့ဟိုလက်ရှိမှာလည်းလုပ်ငန်းနေပဲဒီမှာဥဆောင်နေရတဲ့မန်နေဂျာတွ
L-E-L-D-E-R. So, literally, no, but the video, no, oh, so now, S-H-I-B. So, Liga or Balasore. Leadership. No, did you put an S and other one? So, Regina, no, leadership, the E. No, Balasore, leader. Usong, do we go? Leadership. Yeah, Usong, nine, though, and you change it up. No, Usong, and do you? Oh, yeah, the video, Usong, and as well. What would be? เอาแล้วอีจิเราเนาะเลดเนี่ยลีดเดอร์ชิพเป็นตัวนี้ได้ใช่ก็เลดเราก็เปลี่ยนเนาะลีดทูดิซัมวันเนาะตะซงตะอู้โกสติဖြင့်เนาะซัมวันตะซงตะอู้โกอู้ဆောင်เราမျိုးဖြစ်နေတော့တော်တော်လီဒါရှစ်လို့ပြောရင်သူဒီတေချာတဲ့သူဒီလီဒါသူဒီဘယ်သူတွေဥဆောင်နေတဲ့သူတွေအားလုံးကိုပြန်လဲဥဆောင်နိုင်တော့ရည်ရှင်းရှိတဲ့ဒါပုံကိုလို့ပြောရအောင်เนาะဒါမိကြီးတော်ဒီနေ့မှာအားလုံးဒါเนาะဘူကုံနေနဲ့ပဲတည်တည်မှာရှိန
who meet the near the Dadima, so who saw near to be Alum to it. Not like a mob PC, Sadipin, no, the Alum to it, that the word there, not Asian the Epipa, not the young, the Asian Aluma, she, Mikomi Poesi, Miate, a Shibu Yang who saw name, Tony to saw baby me at the end point, Yasoa, da, Punu to the all, that funny name of Shiba, not a minimaro, Nation of the Bido, to show by news, General Dan, Lila Midlock, no, Lina Tadlock, Pianabido, then Yabido, Mashiba. Our leadership, Lu, Pioi, no, who, Paupi and the Tahu, the other look, our leadership at the war, who general Umali Pigeon, or who usually the same war. No, usually the same, ma, a digger, you have she me, no, at all. Did you have to cook she a dog with Lady Sore, spoot there, Sore Yakushia? Our leadership of doing, how you knew the little doing. No, leadership or digger, did you have to use him shepherd? At all, did Lea Balelu doing, Lady Amaroma, Tipa Winchu, you knew him shepherd. Not at all. Did ladies in Shia for Dolu doing, no, Yetida, Pawinchin, the Takadian, no, who don't want to tell you the new reption. ညောင်ကနေတိုက်တဲ့၄မျိုးလေးဖြစ်နိုင်တယ်။နောက်ကနေတိုက်တဲ့၄မျိုးလေးဖြစ်နိုင်တယ်။အဲ့တော့ဆိုလိုချင်တာကဒါကြောင့်တိုက်တဲ့၄မျိုးစာအမရုံမှာမော်အခြေခံပြီးတော့ဖလစီဘယ်စကိတ်မိမိရွက်ကိုပြောင်းလဲနိုင်စွာရှိသူဖြစ်တယ်ဆိုတာကိုဒါလေးလေးရှိဖြစ်တယ်လို့ပြောနော်။ဒါမြင်ကြည့်တာတော့၄လေးရှိလို့ပြောရင်အာသတ္တမကြီးဓာတ်တော်မယ်မဟုတ်ဘူး။ရေးကြည့်တာတော့ဟိုဖြစ်ပေါ်နေတဲ့အခြေ
ဒီနေ့မှာတော့ leadership နဲ့ပတ်သက်ပြီးတော့เนาะ leadership တော့အဆင့်ဆင့်เนาะဒီเนาะဟိုဥဆောင်မှုမှသည်ဟိုဥဆောင်လေးစားအကြပွဲတော့ဥဆောင်သူကြီးများအထိရောက်ရှိနေအောင်အဆင့်ဆင့်တော့တဲ့ပုံစံလေးကိုတင်ပြပေးချင်တယ်။အဲ့တော့ permission အစမ်းလာတဲ့ခါမှာဥဆောင်မှုလို့ပြောရင်ခုနကပြောတဲ့ဥဆောင်သူတယောက်နေနဲ့သူဒီမလိုရတဲ့လဲဆိုရင် position เนาะလောက်ပိုင်းဝင်ရာထူးတစ်ခုအားလည်းခုလိုရတယ်တော်တော်ရေးကြည့်တာကဒီစက်မှာဘာလို့ပို့လိုရတယ်လဲဆိုရင်ね right မှန်ကန်ဆိုအောင် management ဥဆောင်မှုလိုရတယ်ရာထူးရှိတိုင်းမမှန်ကန်မှုလုပ်တဲ့သူတွေဥဆောင်မှုမဖြစ်နိုင် leadership မဖြစ်နိုင်နောက်တစ်ယောက်တချို့ကပြောပါတယ်လူတယောက်ရဲ့အရေးရှင်ဥဆောင်မှုအရေးရှင်ကိုစဉ်းစားတဲ့အခါမှာလုပ်ပိုင်ခွင့်ပေးကြည့်ပါလုပ်ပိုင်ခွင့်ကို right ဖြစ်အောင်မလုပ်နိုင်ဘူးဆိုရင်ဒါ leadership မဟုတ်ဘူးနောက်တစ်ယောက်ရေးကြည့်တော့ number 6ဒါဒီ number 7 leadership အဲ့တော့ number 7 leadership ကကျတော့သူတည်းနဲ့ပုံမြင့်တော့ဘာလို့မလဲဆိုရင်သူဒီသူ့ပြင်မှာမှတစ်ဆင့်ပါမရှင်တခြားသောဥဆောင်တဲ့သူတွေကိုလုတ်ပိုင်ခွင့်လွှဲပြောင်းပေးနိုင်သောပုဂ္ဂိုလ်ဖြစ်လာဒါဒီပုံမြင့်အထူးသဖြင့်ခုနကပြောနေကိုဒီဟိုပေါ့ပုံမှန်ဖြင့် director ဒီလုတ်ပိုင်ခွင့်ရှိတဲ့လူတွေအားလုံးဥဆောင်နိုင်တယ်โอเคလို့တော်တော် MD level လောက်အဆင့်ဒီ director များဆိုတော့ကိုပါမရှင်လုတ်ပိုင်ခွင့်ပေးတယ်အဓိကတော့ဘာလဲဆိုတော့ relationship သူတို့နဲ့ကိုနဲ့ကြားမှာဆက်ဆံချိတ်ဆက်ပြီးတော့များစွာသောအလုပ်တွေကိုဆက်လို့ဥဆောင်ဖန်တီးတာနိုင်ပြီဆိုတော့သူဒီပါမရှင် leadershipပုံစံမျိုးနဲ့သူတွေအဆင့်နဲ့ဖြစ်လာပြီးတဲ့အခါမှာတချို့အဲ့ရနေမှာတစ်ဆင့်စဉ်းစားလိုက်ခါမှာနံပါတ်3ကြောက်ဘာဖြစ်လာလဲဆိုတော့
No one will be a PM mama the same. Do the balloculus of production. No, Yaso, a Juliana reset. Hobino, a Juliana reset. Do Jenna, Gonna do Niana county, Penny Pomona, is not happy the cable, good leader. Oh, come on, good leader. Hobino, the other man with the money diamond. Did you come on your reason or poisy on me? Oh, no, poisy the money diamond, poisy the alumna on your net. Or reset Yabi, so you know, they are the common at the best leaders or Tapio Zero, not a. Oh, never say lady to the Pumiamo. A balloon lay of you to a hobino. Oh, to the bobido, when I'm doing production in Pima. Balloon the lesson, prepare the broman. Looking up at the video, poor video, developing on the behind. Do the thing, hobino, palubeso, reproduction. No, who's on there do the mother saying? To the two good any the same, only who yelled you, and the new motor bene. To the kiddo though, Lubego, reproduction. Counts on me, move on in the pokum. Not as not the cable, your mother, who's on the shadow, they got a reproduction, love hanging, to the thing, Lubego meals or for you to down, funny pin and answering. That did get me model leadership. And also, leadership got a ballet of you, No, financial leadership look for. Financial look, pure and you got Ludang Gani mother saying, Raspat. No, Lisa way, Aja way, Puguji, a tea to the piano, running a master, but you're saying, No, to know where I am, who Lisa, the financial, who's on, do we? No, to the piano, a young old son, who not having a me mouse on the leadership. ကိုယ်တိုင်ကတင်ပြသွားသလိုဥဆောင်မှုအစဉ်အဆက်ပေါ်ဖို့အတွက်เนาะဟိုကို့မှာဥဆောင်သူမှာရှိတဲ့နဲ့เนาะဟိုပါဝါလို့ခေါ်တာပေါ့เนาะအရေးရှိနေเนาะဟိုဆွမ်းဆောင်မှုတွေပါလိုအပ်တဲ့လဲလို့ပြောเนาะဒါကြောင့်ဥဆောင်နဲ့သူတရားနေနဲ့အရေးဆုံးရှိတဲ့နဲ့အရေးရှိရတော့အရေးကြီးပါဟုတ်ပြီเนาะလီဒါရှစ်တွေမှာရှိတဲ့နာတော့လီဒါရှစ်ဥဆောင်မှုနဲ့ပတ်သက်တဲ့အရေးရှိတဲ့ခုလီဒါရှစ်
ါထူးသဖြင့်เนาะလူလူနဲ့လူမလူဥမာတခါတည်းရမှာဥပမာခဏနာပြောတာဘူးကြောင့်ဆန်းဆိုရင်เนาะဟိုအရက်ကိုလေးစားဖို့ပေါ့ဒါကဘာလဲဆိုသူ့ရဲ့ leadership ပါဘူးယူစားတယ်ကြိုးစားတယ်အမှန်တရားကိုရှင်းပြနေတဲ့အခါမှာအဲ့တော့သူပြောရင်တော်တော်များများပြီးတာဖြစ်တယ်အဲ့တော့ဘာလဲဆိုရင်ဒါသည်ဟိုဥဆောင်သူတွေမှာရှိတဲ့ leadership ပါလို့ခေါ်တာအထူးသဖြင့်ဘယ်ပေါ်မှာရှိကလဲဆိုကိုယ့်ရဲ့ပင်ကိုယ်ပေါ်မှာရှိကလဲကိုယ့်ရဲ့ပင်ကိုယ်ပေါ်မှာယူသားမှုတွေကြိုးစားမှုတွေအများအတွက်လှုပ်လှုပ်ပေးတာမျိုးတွေမှန်ကန်တဲ့ဘက်ကနေလှုပ်ဆောင်တာမျိုးအဲ့ဒါသည်ဥဆောင်တဲ့သူတိုင်းမှာရှိတဲ့ leadership power ဖြစ်ပါအဲ့တော့နောက်တစ်ချက်ကမှရှိတဲ့လည်းလို့ပြောနောက်တစ်ခါကနော်ဟိုလုံတဲ့လုပ်ငန်းကောင်မှာ expert နော်ကျွမ်းကျင်မှုသည်ဟိုမိမိရဲ့ power ဖြစ်တယ်နော်ဒါကြောင့်ဟိုတချို့အပိုင်းတွေမှာအလုပ်မှလည်းဒီတိုင်းနော်ရိုးရိုးတာမန်ဝန်ထမ်းပြောတာနဲ့ manager ပြောရင်ပိုလက်ခံတယ်ထိုနည်းသူဆိုတော့ပဲဟို MD level လောက်ဟို GM လောက်ပြောရင်ပိုဒါသည်ပါလဲဆိုတော့ကျွမ်းကျင်မှုပုံမူတည်ပြီးတော့ power ပြောင်းရမိမိလုံးလုံးတက်ခါမှလည်းဒီတိုင်းပဲနော်။ဥမာကျွန်တော်တို့ခေါ်လာတဲ့ဆိုင်တခြားသောပညာရှင်တွေဟိုကျွန်တော်တို့ရဲ့ထူးချွန်တဲ့ဆရာကြီးဒါစသည်ဖြင့်ခေါ်တဲ့ခါမှပို့လက်ခံကြ။အဲ့ဒါဘာလဲလို့ပြော expert တွန်းချင်မှုတည်လူတွေအားလုံးကိုဒါ leadership power ပြန်ဖြစ်စေ။နောက်တစ်ယောက်အရေးကြီးတာတော့မိမိလုံးတက်လုံးတက်လုပ်ငန်းခေါ်မှလည်းကျွမ်းကျင်မှုနော်။နိုင်ငံလောကမှာစီးပွားရေးလောကမှာဒီတိုင်းပဲနော်။မိမိလုံးတက်လုပ်ငန်းခေါ်မှလည်းစီမံခန့်မှုနဲ့မိမိလုံးတက်နေပေမှာ expert ဖြစ်လာတဲ့အနေနဲ့အမြဲမိမိရဲ့ power ပို့တူတယ်။နောက်တစ်ခုကဟိုဘာလို့ကိုလိုအပ်တယ်လဲလို့ပြောရင်နော်။ဟိုအရေးကြီးတာတော့အလုပ်တွေလုပ်တဲ့ခါမှာနော်တခါတည်းမှာဆန်းလာပါလဲဆိုရင် legitimate နော်ဟို legitimate လို့ခေါ်ရဲလုံပိုင်ခွင့်ပါဝါကိုလည်းဟိုပြန်ဆန်းလာမှာဖြစ်ပါနော်တခါတည်းမှာလုံပိုင်ခွင့်လို့ပြောပြတာပြောနေ reproduction ပေါ့နော်မိမိရဲ့လုံပိုင်ခွင့်ဒီဟိုကိုတူရဲမှာရှိရင်ကိုတယောက်ပဲလုပ်ပြီးမယ်နောက်တစ်ယောက်ရေးကြည့်တာတော့ကိုယ့်ရဲ့လုံပိုင်ခွင့်ပါဝါလည်းပါဖြစ်လဲဆိုပြန်လည်ပြီးတော့ permission ပြန်ပေးနိုင်တဲ့ legitimate ပါဝါကိုယ့်ရဲ့လုံပိုင်ခွင့်ကိုပြန်လည်ပြန်ပြောင်းလာမျိုး refer ပြန်လောက်တာမျိုး permission လေးဆိုတော့ပြန်ဆန်းလာမျိုးကိုယ်အနေမှာတစ်ဆင့်ဒါလည်းပါလဲဆိုတော့လူတွေကိုလုတ်ပိုင်ခွင့်ပေးတဲ့ခါမှာကိုယ့်ရဲ့ legitimate ပါလို့ခေါ်တဲ့တတ်နိုင်တဲ့မြတ်ပြန်လဲလွှဲပြောင်းနိုင်သောစွန့်သူပြောရင်ဆိုတော့ပြန်ပြီးတော့ဒါလုတ်နိုင်တဲ့စွန့်လို့ဒါမျိုးလဲကျွန်တော်တို့လိုရတယ်နောက်တစ်ခုကဘာလို့ပဲတလဲလို့ပြောရင်လူတိုင်းလူတိုင်းမှာမိမိမှာရှိတဲ့နဲ့เนาะစွန့်ရင်တစ်ခုနေဖြင့်အဲ့တော့လုတ်လုတ်လာပြီလို့ပြောရင်เนาะတစ်ခါတည်းမှာတစ်ခါတည်းရန်ရှိတာဟိုမိမိရဲ့လုတ်မှာတစ်ခါတည်းမှာရှိရတယ်လို့ပြောဥဆောင်တဲ့သူတယောက်အနေနဲ့ခိုးဆိုင်เนาะခိုးဆိုင်လို့ခေါ်တဲ့တစ်ခါတည်းမှာမိမိလုပ်တဲ့လုပ်ငန်းကွင်မှာနော်ပြက်သားတဲ့ဆိုရင်နော်တခါတည်းမှာနော်ဘေးရောင်ဖောင်ပြက်တိုက်တဲ့ပြက်ပြက်သားသားခုဆက်တခါတည်းမှာနော်ကိုကျုပ်တို့လည်းဒီတိုင်းပဲအမှန်တရားပြောတဲ့အခါမှာပြက်ပြက်သားသားဒါဒီပါလဲဆိုဥဆောင်တဲ့သူတယောက်အနေနဲ့စီမင်းစီကံအမှန်တရားအဖြစ်တစ်ခုဖြစ်တာမျိုးစသည်ဖြင့်အမှန်တရားဘက်ကနေပြက်သားစွာလုပ်ဆောင်နိုင်တဲ့ဆိုရင်မျိုးအဲ့ဒါရေးကြည့်ရအောင်ရေးကြည့်တာခုဆက်ပါဝါလဲတခါတည်းလိုရတယ်
information power. ဒရင်ရှာလာပေးတာဒီမိမိပါဝါတခုလို့ပြောလို့ရတယ်နောက်တစ်ခါတည်းမှာမိမိနော်ပါဝါလိုအပ်တဲ့အခါအဲ့တော့ ဒါကြောင့်ဒီနေ့မှာတော့အဓိကထားတင်ပြချင်တာတော့ဖွဲ့စည်းတိုင်းမှာအားလုံးနော်တေချာပေါ့လိုအပ်ချက်ဖြစ်တဲ့နော်ဒီကတော့လေးတဲ့ရှင်းဦးဆောင်မှုနဲ့ပတ်သက်ပြီးတော့နော်တော့ချင်းနဲ့ကြီးရွယ်ချက်ပန်းတဲ့အနေနဲ့ပတ်သက်ပြီးတော့ဒါဟိုဦးဆောင်တဲ့သူတွေများစွာအရေးကြီးတယ်ဆိုတဲ့အကြောင်းကိုတင်ပြပေးခြင်းဖြစ်ပါတယ်။ဒါကြောင့်ဦးဆောင်တဲ့သူအနေနဲ့အဲ့တော့အခုချိန်မှာဒါတေချာတော့အပြော
ကျွန်တော်တို့ဒီတိုင်းပဲအပြောင်းလဲတွေလုပ်တဲ့အခါမှာအဲ့တော့တချို့ကရှေးဟုတ်ပြီနော်ဟိုဒီအပြောင်းလဲတဲ့ပတ်သက်ပြီးတော့မန်နေဂျ်မန့်လုပ်ဖို့စဉ်းစားတယ်အဲ့တော့တချို့ကကြတော့ဘာလို့စဉ်းစားလဲဆိုရင်ရှေးအလေးတစ်ချက်ဟုတ်ပြီနော်ဥဆောင်တဲ့သူကိုပြောင်းလဲဖို့စဉ်းစားအဲ့တော့ဟိုဒီနေ့ချက်ကတော်တော်လေး different ဆိုတော့ကျွန်တော်တို့စဉ်းစားမှာအရေးကြီးကကိုကျွန်တော်တို့သွားကျင်တဲ့ပန်းနိုင်ကိုအရေးကြီးဒါဆိုရင်ဥဆောင်တဲ့သူဒီပန်းနိုင်ကိုပြောင်းလဲသွားဖို့အရေးကြီးဒါကြောင့်အရေးကြီးတာတော့နောက်လေးတစ်ချက်တွေဖြစ်လာမယ်ဆိုရင်စီမံအုပ်ချုပ်မှုတွေပြောင်းလဲတာနဲ့အပြင်မှာအဓိကတော့အရေးကြီးတာကိုယ့်ရဲ့ပန်းနိုင်ကိုလည်းပြန်လဲပြီးတော့တတ်မှတ်ပြီးတော့လူချင်းတဲ့တာဂက်အရင်တော့ ကျွန်တော်တို့သွားကျင်တဲ့ပန်းနိုင်ကိုအရေးကြီးဒါဆိုရင်ဥဆောင်တဲ့သူဒီပန်းနိုင်ကိုပြောင်းလဲပေးမယ်လူကျင်တဲ့ကျွန်တော်တို့သွားကျင်တဲ့နော်ဟိုပန်းနိုင်ကိုပြောင်းလဲသွားဖို့အရေးကြီးဒါဆိုရင်ဥဆောင်တဲ့သူဒီပန်းနိုင်ကိုပြောင်းလဲပေးမယ်လူကျင်တဲ့ကျွန်တော်တို့သွားကျင်တဲ့နော်ဟိုပန်းနိုင်ကိုပြောင်းလဲသွားဖို့အရေးကြီးဒါဆိုရင်ဥဆောင်တဲ့သူဒီပန်းနိုင်ကိုပြောင်းလဲပေးမယ်လူကျင်တ
process ဒီ ပြီးတဲ့ အခါမှာ ကျွန်တော် လိုချင်တဲ့ reserve တွေကို ရရှိအောင် စမ်းသပ်ဖို့ ရည်ကြည်. အဓိကတော့ ကျွန်တော်က လက်ရှိ အခြေအနေကို စမ်းသပ်မှု ကျွန်တော် focus ထားမှာ ပြောင်းလဲခြင်းနဲ့ reserve ကျွန်တော် လိုချင်တဲ့ ရလဒ်ဖြစ်လာအောင် ဘယ်လိုမျိုးသော funding ပြောင်းလဲမလဲ ဒါဒီ change leader ship တွေလုပ်နိုင်တယ် အဲ့တော့ နောက်တစ်ခုက ကျွန်တော် ဒီ ဘက်က အများစုအားဖြင့် စမ်းသပ် အထူးသဖြင့် ပေါ့ နော် ကုမ္ပဏီမှာလဲ ကုမ္ပဏီတွေ နဲ့ ဟို ကျွန်တော် ခဏခဏ ပြောပါ လုပ်ငန်းတစ်ခု လုပ်တဲ့ အခါမှာ market သဘောတဘောမှာ cost shop နော် လုပ်ငန်းတစ်ခုကိုဒါမန်နေဂျ်မန့်သဘောတည်အကြံဉာဏ်ပြုပြင်ပြောင်းလဲတော်တော်လေးရေးကြီးတဲ့အခြေအနေတွေကလုပ်တဲ့လုပ်ငန်းတွေမှာနော်ဟိုအပယ်ကုမ္ပဏီသဘောတဘောပေါ့အပယ်ရဲ့တက်တက်မှာစတိကျော်မရှိတဲ့အချိန်ဘယ်လောက်ကြီးကွန်ဆော့တန့်လုပ်လို့နော်စတိကျော်မရှိတဲ့အချိန်မှာအပယ်ကုမ္ပဏီထိုးတက်မှာတော်တော်လေးရေးကြီးတာစတိကျော်ပြောင်းလာတဲ့အချိန်မှာခုနကပြောသလိုနော်ကျွန်တော်အရေးကြီးတာပါချိန်
management စီမံမှုအုပ်ချုပ်မှုပြောင်းလဲတော်တော်လေးရေးကြည့်တာဥဆောင်တဲ့သူတွေပြောင်းလဲပြီးတော့ရည်ရွယ်ချက်တွေပြောင်းပြီးတဲ့အခါမှာရှိတဲ့အရာတွေကို alignment ပြန်ရှင်းဖို့လုပ်နေတဲ့အရင်းမြစ်လူငွေအရာဝတ္ထုတွေပဲပြန်ပြီးတော့ alignment ပြန်ရှင်းပါတတ်နိုင်မှာပြီးတဲ့အခါမှာရေးကြည့်တာတော့ကိုရှိတဲ့ reset process တွေ reset တွေကိုလည်းပြန်ပြီးတော့အပြောင်းလဲလုပ်ဖို့ပြီးတဲ့အခါမှာကိုဥဆောင်နေတဲ့သူအားလုံးကိုလည်းပြန်စဉ်းစားပြီးတော့အပြောင်းလဲပြန်စဉ်းစားအောင်ဖန်တီးပါဒါလေးနဲ့ဒါ leadership နော် change leadership ပုံစံလေးကိုဒါတင်ပြပေးခြင်းဖြစ်ပါအကြောင်းဒီနေ့မှာနော်အားလုံးဥဆောင်နိုင်စွမ်းရှိသော leadership ဥဆောင်သူလို့ပြောရင်နော်ဒါကြောင့်ဥဆောင်တဲ့သူတွေအားလုံးနော်ခဏခဏပြောပါနော်ဥဆောင်တဲ့သူတယောက်အနေနဲ့ကိုသည်နော်ဟိုကျွန်တော်တို့ခဏခဏပြောတယ် V shape ပုံစံမျိုးပဲနော် leadership အားလုံးဒီမျက်တည်ပြန်တမ်းသလိုပဲနော်ကမ္ဘာမှာအရန်ကိုနာမည်ကြီးတဲ့ V shape leadership ပုံစံမျိုးကိုသည်အရှိန်နေတဲ့အခါမှာတေးကြတဲ့ရန်ဖန်ရဲ့အခါမှာဒီအရှိန်တစ်ခုကိုဆင်လာတဲ့အခါမှာ just only one ဟုတ်ပြီနော် just only one များစွာသောဒဏ်လေးများစွာသောအရာလေးလေးတန်းနော်များစွာသောကျွန်တော်ဟိုဒီဘက်ကစီယုံညီညွတ်မှုဒါတွေအားလုံးကိုဖန်တီးပေါ်ပေါ်ယူရတဲ့အခါမှာအဲ့တော့ leadership တွေအားလုံးနော်ဟိုဘာလို့လိုအပ်တယ်လို့ပြောရဲနော်ခဏခဏပြောပါတယ်အဓိကတော့မိမိအရှိရနေဥဆောင်သောနေတဲ့သူတွေအားလုံးဒီအများနဲ့ပုံမှုပြီးတော့ပြစ်ထမှုရေးကြည့်အများထပ်ပို့ပြီးတော့ကြက်ခိုင်မှုရေးကြည့်တယ်အများထပ်ပို့ပြီးတော့မှခဏခဏပြောနေဆွမ်းဆောင်မှုရှိဖို့ရေးကြည့်တယ်ဘာလဲလို့ပြောရင်ကိုယ်ဒီအရှိဆုံးများစွာသောအရာတွေကိုဥဆောင်နေတဲ့သူဖြစ်တဲ့အခါအကိဒီရဲ့ direction ဥတီချက်မှိုင်းကျွန်တော်လူချင်းတဲ့ဥတီချက်မရောက်နိုင်ဒါကြောင့်ရေးကြည့်တာဒီဥတီချက် destination နှင်းနေကျွန်တော်လူချင်းတဲ့ပန်းနိုင်ငံလည်းနှိမ့်ပါဖြစ်ဒါကြောင့်ရေးကြည့်တာ leadership အားလုံးရေးကြည့်ပါနောက်တစ်ယောက်မိမိနောက်အဖွဲ့စည်းမှာအားလုံးပြုပြင်တဲ့နာတော့အရှိဆုံးမှာရှိတဲ့အရာတွေအားလုံးဥတီချက်လေးတော့တဲ့နှောင်းနေအရာတွေအားလုံးဒီရှိရသူတွေအားလုံးနောက်ဒါကြောင့်ခဏခဏပြောပါလေနောက် shape from top အရာတိုင်းအားလုံးဒီဥဆောင်မှုမှာစပြောင်းဥဆောင်မှုစပြောင်းခြင်းအပြင်အားလုံးကဒါပြောင်းလဲနိုင်စွမ်းရှိတယ်ဆိုတော့ဟုတ်ဒါစဉ်းစားနိုင်မှာဖြစ်ပါဒါကြောင့်ဒီနေ့ပြင်ပြဆင်တော့ဒီကတော့ leadership လို့ပြောတော့တရားဥဆောင်မှုအရေးရှင်းလို့ပြောတယ်ဒီကတော့ဥဆောင်တဲ့သူတွေနဲ့အများနဲ့နော်ခုနပြောနေချက်ချက်ခံနိုင်ဖို့အတွက်စဉ်းစားတဲ့အခါမှာအရေးကြီးတာတော့နော် 0 to hero ပါအားလုံးဒီနော်သွေးမောစိတ်တဲ့အရေးကြီးပါဘာကြောင့်လဲဆိုတော့ကိုယ့်အရှိမရင်းမောစွာပေါ်လာတဲ့အခါမှာများစွာသောနော်ခက်ခဲတွေများစွာသော challenge ရင်ဆိုင်စိန်ခေါ်မှုတွေနဲ့သူဒီလိုမျိုးစိတ်ဓာတ်မျိုးနဲ့ကြံ့ကြံ့ခံဖြတ်သန်းနိုင်မှာတာလေဥဆောင်တဲ့သူတွေဒါဖြစ်နိုင်မှာဖြစ်ပါအဲ့လိုသွားတဲ့ခါမှာလေဒီကနော်ခဏခဏပြောပါနော် leader အားလုံးစဉ်းစားတဲ့ခါမှာ learn from leader နော်ဥဆောင်သူတွေရှိမှအမြဲတည်တာနေဖို့လိုအပ်တယ်နော်ကမ္ဘာမှာဥဆောင်တဲ့သူတွေအားလုံးကိုလေ့လာခြင်းအဖြစ်သူတို့ရဲ့ဥဆောင်မှုအရေးရှင်းတွေကိုကျွန်တော်အားလုံးရရှိမှာဖြစ်တယ်နောက်တစ်ယောက်ရေးကြည့်တာနော်ထူးချွန်ထွက်မြတ်သောဥဆောင်တဲ့သူတွေအားလုံးရဲ့သူတို့ရဲ့ကောင်းွက်တွေတက်နိုင်ခြင်းများသူတို့ရဲ့နော်နာ strategy တွေကိုအပြည့်အကျင့်ပုံမြင်တာခိုင်းတယ်။နောက်တော့ဒါကိုလည်းဒါတက်နိုင်နေမြတ်လာကျွန်တော်တို့ကတက်နိုင်နေမြတ်ဒါစဉ်းစားမှာဖြစ်ပါတယ်။နောက်တစ်ယောက်ရေးကြည့်တာတော့ဒါကိုစဉ်းစား။နောက်တစ်ယောက်ဒီနေ့ဟိုအဓိကထားတင်ပြချင်တာတော့လေးရ။ဥဆောင်သူလို့ပြောရင် nominee position နော်ကျွန်တော်အားလုံးကစဉ်းစားအောင်ဟို position မလိုအောင်နော်တစ်ခါတည်းမှာစဉ်းစား။နောက်ခဏခဏကျွန်တော်ဥပမာပေးပါတို့သမီးငါးငါးမှာကိုကြောင်းအောင်ဆန်းနော်နိုင်ငံတစ်ခုဥဆောင်တဲ့အခါမှာလုပ်ငန်းတစ်ခုဥဆောင်တဲ့အခါမှာ position ကအရေးကြီးပါဘူး။အဓိကတော့ကျွန်တော်တို့ဘာလုပ်မလဲ action ဟုတ်ပြီနော်ကျွန်တော်လှုပ်ဆောင်မဲ့ action ရေးကြည့်တယ်ကျွန်တော်လုပ်နေတဲ့အလုပ်တွေအားလုံး action တွေဒီကျွန်တော်ရဲ့ improve လူတွေအားလုံးကိုတေချာဖို့လွှမ်းမိုးနိုင်မှာဖြစ်ပါတယ်အဲကြောင့်ရေးကြည့်တာကအလုပ်တွေလုပ်တဲ့အခါမှာကျွန်တော်ရာထူးဩစာအာနာလုပ်ပိုင်ခွင့်အနေနဲ့ဆိုင်ကျွန်တော်လုပ်တဲ့ action ကောင်းရင်နောက်ကျွန်တော်ပြောရင်နိုင်တာအဲကျွန်တော်ခုနကပြောသလိုကျွန်တော်ဟိုမှန်တာတွေလုပ်တဲ့အခါမှာကျွန်တော်ဆုံးဖြတ်မဲ့ဆိုရင်တေချာဖို့လက်ခံမှာဖြစ်တယ်နောက်တစ်ယောက်ရေးကြည့်တော့ကျွန်တော် actionဘလို့ကောင်းအောင်လုပ်မလဲဒါလေးကျွန်တော်က leadership ဖြစ်ပါနောက်တစ်ယောက်ရေးကြည့်တော့ leadership အားလုံးကျွန်တော်စဉ်းစားတဲ့အခါမှာ
เนาะဒါဟိုဒါမြင်စဉ်းစားပြီးတော့ဒါကြောင့်ဟိုလီဒါရှစ်တွေအားလုံးဒီဖွဲ့စည်းရဲ့ခုနကပြောနေဦးဆောင်နေသူတွေဖြစ်တယ်เนาะစောင့်ကုန်းနဲ့ပမာလို့ပဲသူတို့သွားတဲ့ခါမှာအရေးကြီးတာအရှေ့ကသွားတဲ့မဟာဗျူဟာတွေမှန်မှเนาะအရှေ့ကနေသွားတဲ့ဦးဆောင်နေသူတွေရဲ့เนาะခုနကပြောနေစံကြံခံမှုတွေ motivation တွေဒါတွေနဲ့လုပ်ပြဆောင်ခံခွင့်ကိုများဆုံးเนาะနောက်ကဟိုနည်းအနေနဲ့အတူဒါလုပ်ငန်းဖော်ဆောင်နေမှာเนาะဒါကြောင့်ဒီနေ့ဒီကုန်းချုပ်တင်ပြချင်တာပေါ့ခုနကတင်ပြသွားတဲ့ เนาะလီဒါရှစ်နဲ့ပတ်သက်ပြီးတော့ရှိန်းလီဒါရှစ်เนาะအပြောင်းအလဲကိုဦးဆောင်တဲ့ခါမှာလဲเนาะရှိန်းလီဒါရှစ်ဦးဆောင်မှုတွေပြောင်းမှတာလဲရွေးချက်เนาะမိမိရဲ့ပန်းနိုင်ရေးပြီးတဲ့ခါမှာမိမိတော်နေရဲ့လုပ်တဲ့လုပ်ငန်းခွင်အလိုင်းမှာပြန်ရှိန်းရဲ့အချက်တွေကိုဒါဖိုင်နန်ဆီယယ်မှာဖြစ်တယ်ပြီးတဲ့ခါမှာလဲဦးဆောင်တဲ့သူတယောက်နေနဲ့ကိုမှရှိတဲ့ပါဝါเนาะခုနကပြောအစ်စပတ်က
ားခါမှာနော်အခုခေတ်လိုအပ်လာတဲ့ဒါဥဆောင်မှုအရေးရှင်းတွေကိုခုနပြောနေလားဖရွန်လေးကဥဆောင်တဲ့သူရှင်မှာလေးလာပြီးတော့အဓိကတော့ဟိုခန်းလာပြောတယ်နော်ဟိုအရာတိုင်းမှာနော် stop from yourself ကိုတိုင်းကနေစပြီးတော့အရာတိုင်းကိုပြင်ဆင်မှာကွန်မြူနတီဒီတိုင်းပဲကိုကနေစပြီးတော့ဥဆောင်ပြီးတော့အရာတိုင်းတောင်းလဲဆိုရင်ကိုနောက်မှာများစောတော့လူပုဂ္ဂိုလ်တွေကနေမှတစင်ထောက်ခံအားပေးပြီးတော့ခုနပြောအဆက်ဆက် leadership 9မျိုးပုံစံဖြစ်လာနိုင်မှာဖြစ်ပါနောက်တစ်ယောက်ဒီနေ့တင်ပြချင်တာတော့နော်ဥဆောင်တဲ့သူတွေအားလုံးနဲ့အားလုံးအမြဲတမ်းဒါခံထားချက်လို့ဟိုစနာလို့ရနော်ဥဆောင်တဲ့သူတယောက်နေနဲ့ဆိုရင်တော့ဟုတ်ခဏခဏပြောပါတယ်နော် you are နော် captain on my soul I am captain on my soul ဟုတ်ပြီနော်ကိုသာလင်ကိုရဲ့စိတ်ကဥဆောင်သူဖြစ်ပါတယ်ဟုတ်ပြီနော် I am the master of my fate ဟုတ်ပြီနော်ကိုသာလင်နော်ကိုရဲ့အနာဂတ်ကိုရဲ့ပန်းနိုင်ကိုဖန်တီးပုံဖော်သူသားကိုသာလင်ဖြစ်ပါတယ်နော်တကယ်မြည်စီတော့ဒီနေ့အားလုံးကိုကာမဏီကိုရဲ့အသင်းအဖွဲ့နော်ကိုရဲ့နော်လုပ်ငန်းမှာဖြစ်စေနော်ကိုရဲ့ဘောနော်အစတင်ကိုရဲ့အောင်မြင်မှုကိုရဲ့ရေဆက်ပါနေအားလုံးကိုရန်နေစပြီးတော့မိမိဥဆောင်ကြည့်ပါမိမိရဲ့အသင်းဖွဲ့မာလေးဒီတိုင်းဥဆောင်မှုရေးရှင်းတွေကိုမြင့်တင်ပြီးတော့အားလုံးမှဒီနော်ဥဆောင်သူတွေမြင်မာလာပြီးတော့အဖွဲ့အစည်းတွေမှာခုနပုံပုံထုတ်တဲ့တော့အဖွဲ့အစည်းတွေဖြစ်ဖို့အတွက်ဒီနေ့လေ့လာရှင်းနော်ဥဆောင်သူတွေကိုပြန်လည်ဥဆောင်နိုင်တော့ရေးရှင်းတွေဖြစ်ပြီးတော့နော်ဥဆောင်မှုတွေထုတ်တက်ပြီးတော့လုပ်ငန်းမှာယခုထက်ဥဆောင်ထုတ်တက်အောင်ဒါတင်ပြပေးခြင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်